Chapter 4 The major scale continue. In constructing the major scale, be careful of 2 points. Major scale is out the comma, 3 times a chen do not write two notes of the same degree in succession. For instance, A and A sharp. Degree 2 ညီနေတဲ့ note နှလုံးကိုစက်တိုက်မရေးရအောင်။နော် degree 2ရဲ့ဆိုတာ A ရဲ့ A sharp ပဲဥပမာဆိုတော့ A ရဲ့ A sharp ပဲဒါမှမဟုတ်မရေးရအောင်။နော် Now do not skip a letter. စကားလုံးမကျော်ပါဘူးတဲ့ For instance, A sharp to C. A sharp to C ဆိုစကားလုံးတစ်လုံးကျော်ရတာပေါ့နော်အဲ့ဒါမကျော်မရေးရအောင်။ Always write out the notes first, make an outline of the scale, then fill in the sharps or flats as needed. အမြဲတမ်းကျွန်တော်တို့ကပုံညာပေါ်တဲ့အနေနဲ့ notes တွေကိုအရင်ဆုံးချရေးရမှာချရေးပြီးတဲ့အခါကျမှကျွန်တော်ကလိုအပ်တဲ့ sharp တွေကို sharp နဲ့ flat တွေကိုထည့်ပေးရအောင်ဘယ်လိုပုံညာပေါ်လဲဆိုမှ key ဘာသူနမနာပြတာ F ကိုF sharp major scale ကိုဖွဲ့စည်းလို့မယ်ဆိုရင်တဲ့ For instance, let us write the scale of F sharp major. To begin with, we make an outline thus. F sharp major လို့ scale ဖွဲ့စည်းမယ်ဆိုရင်ကျွန်တော်ကအရင်ဆုံး F sharp တို့ဘာလို့ဆိုတာခဏမေ့ထားလိုက်အောင် F လို့ပဲသဘောထားပြီးတော့ F G A B C D E F ရှင်းလုံးကိုအရင်ဆုံးချရေးလိုက်ရှင်းလုံးကိုပုံစံခေါ်တဲ့အနေနဲ့အရင်ဆုံးချရေးလိုက်ချရေးပြီးတဲ့အခါကျမှကျွန်တော်က F sharp key မလို့ထိပ်ပိတ်နောက်ပိတ် sharp တင်လိုက်ဟုတ်ပြီနော်အဲ့လိုတင်ပြီးတဲ့အခါကျမှကျွန်တော်ကလေးလုံးခွဲပြီးတော့ကျွန်တော် first tetrachord နဲ့ second tetrachord ကိုစစ်ပေးရအဲ့လိုနော်ဟုတ်ပြီနော်အဲ့ဒီမှာပြထားတယ် F sharp F လို့ပဲသဘောထားပြီး F G A B C D E F G E F ဆိုပြီးတော့ချရေးလိုက်တယ်ချရေးပြီးတဲ့အခါချမှာကျွန်တော်ဒါကတော့ဒီမှာဖတ်ပြတာ now begin to add and needed sharps လိုအပ်တဲ့ sharp ကိုစပြီးထည့်မယ်တဲ့ F sharp ကနေ the tonic or keynote ပေါ့နော် to G sharp is a whole step G sharp to A sharp is a whole step A sharp to B is a half step and our first tetrachord is complete ကျွန်တော်ရဲ့ပထမ tetrachord ကပြည့်စုံသွားပြီတဲ့အဲ့တော့အဲ့ပထမ tetrachord ဆုံးတာနဲ့တော့ဟိုဘက်က tetrachord ကိုမလုပ်ခင်မှာအဲ့ whole step ကိုအရင်ဆုံးချလိုက်အောင်နော် a whole step from B gives C sharp နော် whole step ချလိုက်အောင်အဲ့ C sharp ဖြစ်သွားတယ် then C sharp to D sharp is a whole step now D sharp to E is a whole step E sharp to F sharp is a half step and our scale is complete အောင်ပြသွားတာပေါ့နော်ကြည့်မယ်ဆိုရင် F sharp to G sharp က whole step နောက် G sharp နဲ့ A sharp က whole step လိုအပ်တဲ့ sharp တွေအဲ့လိုထည့်သွားတာပေါ့နော်ရှေ့လုံးကိုထည့်ပြီးသွားရင်ရှေ့လုံးကိုပြန်ပြင်လို့မရတော့ဘူးပထမလုံးကိုထည့်တယ်ပထမလုံးကနေစတည်ပြီးတော့ဒုတိယလုံးထည့်တယ် sharp တွေ flat တွေ sharp တွေ flat တွေထည့်တယ်ထည့်ပြီးသွားရင်နောက်လုံးဆက်ထည့်တယ်ရှေ့လုံးကိုပြန်ပြီးတော့ short တာပြီးတော့တိုးတာလုံးလို့မရတော့ဘူးနော်ဘာလို့ရှေ့လုံးကပထမလုံးနဲ့ဒါလေးချိန်ပြီးသားဖြစ်တဲ့အတွက်အဲ့ဒါတွေတိုးတာ short တာလုံးလို့မရတော့ဘူးအဲ့တော့ F sharp G sharp နောက်ပြီးတော့ A sharp နောက်ပြီးတော့ B ကနေမှာ whole step ခုံလိုက်တဲ့အခါကျ C sharp C sharp ကနေမှာကျွန်တော် second tetrachord ဆက်တဲ့အခါကျ C sharp to D sharp က whole step D sharp to E sharp ကကျွန်တော်က whole step နောက် E sharp to F sharp က half step ကျွန်တော်က E sharp ဆိုတာဒါတတိယပြင်ပြောရင်ဗာလဲတိထားမှာ F ပဲ E sharp ဆိုတာဗာလဲ F ပဲဒါပေမဲ့ F ဆိုပြီးကျွန်တော်တို့ရေးလို့မရအောင် F လို့ရေးလိုက်ရင်ကျွန်တော်ကဘာဖြစ်သွားမလဲအပေါ်ကစီကန်းချက်တစ်ခုနဲ့ညှိသွားလိမ့်မယ်နော် degree တစ်ခုတွင်မှာတူညီတဲ့ degree တစ်ခုတွင်မှာ note နှလုံးဆက်တိုက်ရေးလို့ဖြစ်သွားတယ်ပထမစီကန်းချက်နဲ့ညှိသွားလိမ့်မယ်ဟုတ်ပြီနော်နောက်ပြီးတော့လည်း letter လေးကိုကြော်ရမှာပေါ့ဥပမာဆိုတော့ F လို့ F လို့ရေးလိုက်ရင်ခုန D sharp နဲ့ F တဲ့ကြားထဲမှာကျွန်တော်ကတစ်လုံးကြော်သွားပြီဒါမျိုးတွေဒုတိယစီကန်းချက်နဲ့ညှိသွားမယ်အဲ့တော့စီကန်းချက်ကိုတခါလေးရှောင်ပြီးသားဖြစ်တာပါလေဆိုရင်ပထမဆုံးအနေနဲ့ပုံညာဖော်တဲ့အနေနဲ့ note ကိုတခါလေးချရေးလိုက်တာအဲ့ဒါဟိုစီကန်းချက်တွေကိုလိုက်နာပြီးသားဖြစ်သွားတယ်ဘာမှအလုံးကြော်စရာမရှိတော့ဘူးเนาะ letter ကြော်စရာမရှိတော့ဘူးနောက်တူညီတဲ့ scale degree ခုတွေမှာလည်းနှလုံးမထပ်တော့ဘူးဟုတ်ပြီเนาะနောက်မှလိုအပ်သူ sharp တွေပါ flat တွေထည့်ပါเนาะat this point the student should write out for himself the scale of C sharp ယခုကျွန်တော်ကျောင်းသားတွေကိုလည်းကကျွန်တော် C sharp major scale ကိုတိစောက်ကြည့်ရတော့မယ်တဲ့เนาะ it will be discovered that every note will need a sharp note တိုင်းဟာကျွန်တော်က sharp တွေလိုအပ်လာတယ်ဆိုတာတွေ့လိမ့်မယ်တဲ့
နော် right of the skill of C sharp major C sharp major skill ကိုတိဆောက်ကြည့်ပါတဲ့ကဲအဲ့ဒါအခုတိဆောက်ကြည့်အခုလုပ်ကြည့်လိုက်ကိုယ့်လက်တွေ့လုပ်ကြည့်လိုက် C လို့ပဲသဘောထား sharp ပြောရင်ခဏထားလိုက် C လို့ပဲသဘောထားပြီးတော့ဘယ်လိုလုပ်ရမလဲပုံချမ်းဖော်တဲ့အနေနဲ့ C D E F G A B C ရှင်းလုံးကိုချရေးအဲ့ဒါဆိုမမှားတော့ဘူးနော်အချရေးပြီးတဲ့ခါမှာထည့်ပြီးနောက်ပြီး sharp keyboard လို့ C sharp keyboard လို့ထည့်ပြီးနောက်ပြီး sharp ကိုတင်ပြီးတဲ့ခါကျမှကျွန်တော်ကဟို tetrachord တွေကိုစစ်ပြရမယ် first tetrachord C sharp ကနေwhole step ရအောင် D ကို sharp လုပ်ပြီးမယ်ဒါမှမဟုတ်စသဖြင့်ပေါ့နော်လုပ်ကြည့်လိုက် ဘာလို့ပါလဲ ရပြီလားဟမ် အဘိရှာ အမြာကြီးပြောပြီးတော့ sharp ပြောပြီးတော့ sharp ဘယ်နှခုပါလဲ အကုန်လုံးပါတယ်ရှာ sharp ဘယ်နှခု Sharp ခုနှစ်ခု ပါတယ်နော် ရှစ်ခုခုနှစ်ခု ခုနှစ်ခုပဲအဲ့ဒါပြောလို့နောက်ဆုံးက sharp ကိုထည့်မတွက်တော့လေ octave မှာ sharp ကိုထည့်မတွက်တော့လေ C sharp ရင်းတူဆိုတော့တခုတော့ခြေလိုက်ပေါ့အဲ့တော့ဘယ်နှလုံးပါမလဲ ဟုတ်ကဲ့ ခုနှစ်ခုပဲပါမှာ ခုနှစ်လုံး 7 sharp key တနည်းအားဖြင့်သူ့ကိုပြောမယ်7 sharp key နော် C sharp key အပြီးသွားပြီလားပြီးတော့ကျွန်တော်ဆက်ပါမယ်နော် let us turn back for a little and attempt the constraint of skill on F နောက်ကိုလည်းလှည့်ပြီးတော့တဲ့ကျွန်တော်ပြန်လှည့်ပြီးတော့ကျွန်တော် F inner scale ကိုတိစောက်ကြည့်ကြစို့တဲ့ now from F inner scale ဆိုတော့ F နဲ့စပါအောင် from F to G is a whole step now G to a whole step but from A to B is also a whole step ဖြစ်နေthird degree နဲ့ fourth degree ကသူက whole step ဖြစ်နေကျွန်တော်အလိုရှိတာ half step ပဲအလိုရှိတာ third degree နဲ့ fourth degree မှာအဲ့ဒါကြောင့်ကျွန်တော်ဒီနေရာမှာများနေတဲ့ခဲ့ကြအတွက်ကြောင့်ကျွန်တော်ကဒါကိုဘာလုပ်ရမလဲဆိုရင်survey must be formed for correcting this ဒါကိုပြင်ဆင်ဖို့ကျွန်တော်နီလန်းရှိရမယ်where nose will be the half step too high without them we must introduce frets အဲ့တော့သူကပြောတာ nose က half step ရှိရမယ်နေရာတဲ့ပို့ပြီးတော့များနေတဲ့နေရာမှာဆိုရင်ကျွန်တော်က flat တွေကိုမိတ်ဆက်ပေးရမယ်တဲ့ဟုတ်လားကျွန်တော်ကဒီမှာ so we write B flat ဒီနေရာမှာ B flat ကိုရေးပေးရမယ်နော်သူပြောတာသိရနော်အလိုရှိရ half step တဲ့ပိုများနေမယ်ဆိုရင်ကျွန်တော်ကဒီနေရာမှာ B flat ကိုမိတ်ဆက်ပေးရမယ်ကျွန်တော်က B ကို B flat ရေးလိုက်တယ်then from A to B flat is a half step and all is well thus ဒါဆိုရင် A to B flat က half step ဖြစ်သွားတယ်ဒါဆိုရင်ဒီမှာအဆင်ပြေသွားပြီတဲ့နော်ဒီမှာကောင်းမှာ F G A B flat ဆိုရင်ကျွန်တော်ကပထမ tetrachord ကိုရပါပြီနော်အဲ့တော့ဒုတိယ tetrachord ကိုဆက်ကြည့်တဲ့အခါ C ကနေစပြီးတော့ the remainder of the scale is easy scale ရဲ့ channel ပိုင်းတော့လွယ်ကူသွားပါပြီ C D E F ကိုထပ်ပြီးတော့ဆက်လိုက်ရုံပဲနော်နောက်မှာ C D E F ကိုထပ်ဆက်လိုက်တဲ့အခါကျတော့ဘာ scale ရလဲ F major scale ရတယ်ဟုတ်ပြီနော် at this point the student should write out and play the scales of B flat and E flat major ဒီနေရာမှာကျောင်းသားတွေက B flat နဲ့ E flat major scale ကိုရေးချသင့်ပါတယ်တဲ့ဒီမှာနောက်မှာနေရာပေးထားတယ်အဲ့ဒါလေးရေးလိုက် write out the scales of B flat and E flat major စာမျက်နှာ13မှာရေးလိုက်ပါB flat ဆိုရင်လည်း flat တွေပါခဏကောက်ထားလိုက် B လို့ပဲသဘောထားပြီးတော့နော် letter names တွေအစီအတိုင်း B C D E F G A B ရှင်းလုံးကိုချရေးလိုက်ချရေးပြီးတဲ့ခါကျမှထည့်ပြီးနောက်ပဲ B flat ပေါ်တော့ထည့်ပြီးနောက်ပဲ flat တင်ပြီးတဲ့ခါကျမှစိတ်နဲ့လေးလုံးစီခွဲလိုက်ခွဲပြီးတော့ကျွန်တော်ကဒါ whole step half step first tetrachord ကိုတိဆောက်မယ် now whole step ကုန်ပြီးတော့ second tetrachord ကိုတိဆောက်မယ်ဒါမှစသဖြင့်ပေါ့ C ကဲလုပ်ကြည့်လိုက်ယူရလား ပြီးသွားပြီ E flat နဲ့ ပြီးပါပြီဆရာဟော အမ instrument တွေပါတယ်ဘာမှမစမ်းနဲ့နော်မစမ်းဘဲနဲ့ကိုယ့်အောင်လုံးဖြစ်ရမယ်ဒီတိုင်းပဲဒီတိုင်းစာဒီစာရွက်ပေါ်မှာပဲပေါ်တွက်ပြီးတော့ရေးရမယ်ဘာမှဂီတာတို့ piano တို့ဘာမှစမ်းမနေနဲ့စမ်းကြမလို့နော် ဆရာ B flat က 4 flat ကြီးလားဟလားဆရာကျွန်တော်တို့ပြီးသွားပြီဆရာ no မဟုတ်ဘူးမှားနေပြီ B flat ကများနေ ဟော flat တွေများနေတေချာပြန်လို့ ဒီ flag က3ခုပဲရှိမှာ 2 flat မဟုတ်ဘူး 2 flat 3 flat ဆိုလည်းမှားတယ် 2 flat 2ဟုတ်တယ် E flag နဲ့ B flag ပဲ 2 flat ဆိုမှာနေ
ခေါင်းထဲမှာမှတ်ထားမှာပါလဲဆိုရင် E ရဲ့ F ရဲ့ B ရဲ့ C ရဲ့ပဲ half step ကျန်တာရ whole step ဖြစ်တယ်ဆိုတော့အခါကျတော့တွက်တာချက်တာမှာအဲ့လိုအခြေအနေမျိုးတွေတွေ့ရင်အဲ့နှစ်နေရာတွေ့ရင်ကျွန်တော်ကလိုအပ်ရင် sharp ထည့်ပြီးနော်လိုအပ်ရင် flat ထည့်ပြီးပေါ့နော်ဒါမျိုးတွေလုပ်ပြရမယ် B ရဲ့ C ရဲ့ E ရဲ့ F ရဲ့ကျွန်တော် half step originally half step ဖြစ်နေတာ ဆရာပြောရမနေ့ကဆရာပြောတဲ့အတိုင်းလေ3လေးနဲ့ EF နဲ့ခွန်ရှင်းမှာပဲဟို flat shape တွေရမယ်ဆိုတော့ဆရာအဲ့နှစ်ခုအဲ့အကောင်တွေက half step တွေပေါ့လို့အဲ့တော့ B flat မှာဆိုရင်သူက E flat နဲ့ဟို flat နှလုံးပေါ့နော် B flat C D E flat F G A B flat E flat မှာကျ E flat F G A B flat A flat B flat C D E flat ပေါ့ဆရာဟုတ်တယ်အဲ့ဆိုမှနဲ့ F E F G ဟုတ်တယ် E F G G နဲ့ E ဆရာပြောတဲ့အတိုင်း3နဲ့4နဲ့ connection မှာပဲချိန်သွားမှာပေါ့နော် whole step နဲ့ half step ပေါ့ဒါဆရာမနေ့ကတင်ထားတာဟာဒါပေမဲ့လည်းကျွန်တော်ကတွက်တဲ့ခါမှာဒါမျိုးပဲ first degree second degree whole step second degree to third degree fourth step ဒါမျိုးနော် third degree to fourth degree half steps နော်အဲ့လိုမျိုးပဲအစီအစဉ်တိုင်းမှာတွက်သွားမှာနော်ဟုတ်ကဲ့ဆရာ whole half whole ဟုတ်တယ်နော်ဆရာဟုတ်တယ်ဒီကျတော့နှစ်ခုကိုဆက်ထားတဲ့နေရာမှာကျွန်တော် whole ဖြစ်ရမယ်အဲ့ဒါအရေးကြီးတယ်ဟုတ်ဆရာဒါဆို5လုံးမြောက်မှာဟိုဖြစ်ရမှာလားအဲ့လိုလားဟုတ်ဆရာဟုတ်တယ်တက်ကော4လုံး4လုံး5လုံးကျမှာ4လုံး5လုံးကျမှာဟိုဖြစ်ရမှာအမြဲတမ်းဟုတ်ကဲ့အမြဲတမ်းဟိုဖြစ်ရမှာဟုတ်ဆရာဟုတ်အဲ့ဆိုဆက်သွားမယ်လေကျွန်တော်သိမစောင့်တော့သဘောပေါက်တယ်နော်ဟုတ်တယ်ဆရာခုနကျွန်တော်ပြောတာ E flat key မှာ flat 3ခုရှိတယ်အဲ့ဒါမှန်လားမသိဘူးဆရာမှန်တယ် E flat A flat B flat နော်ဟုတ်တယ် E flat A flat ဒါပေမဲ့ပြောရင်ကျွန်တော် B flat ကစပြောအောင်ဒါတွေကပြောတဲ့ဒီအခေါ်အဝေါ်လည်းရှိတယ်ဘာလို့ဆိုတော့နောက်ပိုင်းဒီ key signature ဆိုတာတတ်တဲ့ခါမှာအဲ့ဒီအစီအစဉ်နဲ့တတ်တာ B flat ကစတာစပေါ်တဲ့ flat ကအရင်ဆုံးစတာစပေါ်တဲ့ flat က key F major key ထဲမှာ B flat ကစပေါ်တယ်အဲ့တော့ B flat ကသူက senior အကြဆုံး flat ဆိုတော့ဒီကောင်အောင်ပဲ flat 6ခုပါရင်လည်းအဲ့ B flat ကိုစတည်ပြီးတော့အရင်ဆုံးတည်ပြီးတော့သူကမှသူရဲ့ဒီ scale တွေနဲ့ဝင်လာတဲ့သူရဲ့ senior အတိုင်းကျွန်တော်ကပြောတာkey signature တိုင်းနဲ့အဲ့တိုင်းအစီအစဉ်တိုင်းတာဒါနောက်ပိုင်းကျွန်တော်အခုပြောပြမယ်ဟုတ်ကဲ့ပါဆရာ returning to the scale of F sharp previously constructed let us take advantage of the fact that F sharp and G flat are identical in pitch sounding exactly the same and let us write out the scale of G flat this is known as an enharmonic change F sharp အရှိမတိဆောက်ခဲ့တဲ့ F sharp major scale ကိုသွားပြန်သွားပြီးတော့တဲ့အဲ့ဒီမှာကျွန်တော်ကဒီ F sharp နဲ့ G flat ကကျွန်တော်ကဒီအတန်အနေမြင့်မှာသွားပြီးတော့တူနေတယ်ဆိုတာကိုတူနေတဲ့အချက်ကိုယူလိုက်ကြစို့တဲ့အတန်ထွက်တွေကအတိအကျတူတယ်အဲ့တော့ဒါကြောင့်ကျွန်တော်က let us write out the scale of G flat ကိုရေးကြည့်ပြီးတော့အဲ့ဒါကိုကျွန်တော်က this is known as an enharmonic change လို့ခေါ်တယ်F sharp နဲ့ G flat ကို enharmonic change လို့ခေါ်တယ်နော်အဲ့ဒါဘာလဲဆိုရင်ပြန်ပြီးတော့အထပ်ပြောထားတယ် enharmonic change is a change of notation or method of writing without any change in sound enharmonic change ဆိုတာဘာလဲဒီ notation note ရေးသားတွေပြောင်းသွားတာနော် note ရေးတဲ့စနစ်ပြောင်းသွားတယ်နော် note တွေပြောင်းသွားတာဖြစ်တယ်ဒါပေမဲ့အတန်အနေနဲ့လုံးဝမပြောင်းမရှိနေတာကိုကျွန်တော်က enharmonic change လို့ခေါ်တယ်F sharp နဲ့ G flat ကအဲ့ key နှစ်ခုကိုကျွန်တော် enharmonic change လို့ခေါ်တယ်နော် key တစ်ခုတိုင်းတဲကိုကျွန်တော် enharmonic change လို့မပြောဘူးနော်ရှင်ပြီးတော့ပြောတာမျိုးကို enharmonic change နော် enharmonic change ဘယ်နှခုရှိလဲဆိုတာနောက်ပိုင်းမှာကျွန်တော်ဆက်ပြောပါမယ်G flat major scale ကိုတိဆောက်တဲ့အခါကျတော့G flat to A flat စာအောင်မဖတ်တော့ဘူးเนาะဒီတိုင်းပဲကျွန်တော်ပြောလိုက် G flat to A flat က whole step A flat to B flat က whole step B flat to C flat ဖြစ်ရမယ်เนาะC flat က half stepဒါမို့ဖြစ်အောင်ဝေဝါဖြစ်မဖြစ်နဲ့ဒါ C flat ဆိုတာ B ပဲဆိုပြီး B သွားထည့်လို့မရအောင်အဲ့ဒါဆိုစီကန်းချက်နဲ့ညှိပါမယ်အဲ့တော့ G flat major scale ကိုတိဆောက်မယ်ဆိုရင်ကျွန်တော်ရှေ့မှာပြောခဲ့လို့ပဲအများအားဟိုဒီမှာပါတယ်ပုံချမ်းဖော်တဲ့အနေနဲ့ G လို့ပဲသဘောထားပြီးတော့ G A B C D E F G ဒါတိုက်ရှင်းလုံးချရေးပြီးတဲ့ခါကျမှကျွန်တော်က G flat key ဆိုတာထည့်ပြီးတော့ပဲ flat ကိုတင်တယ်တင်ပြီးတဲ့ခါကျမှကျွန်တော်က tetra chord တွေကိုကျွန်တော်ကစစ်ပြီးတော့ထည့်ပေးရအဲ့ကိုထည့်လိုက်မယ်ဆိုရင်ဒါမျိုးဖြစ်လာလိမ့်မယ်နော်အလုံးနဲ့ထပ်မသွားဘူး
အလုံးကျော်သွားတယ်ကျော်သွားမယ်ဆိုတဲ့စီကန်းချက်ကိုလည်းကျွန်တော်ကလိုက်နာပြီးသားဖြစ်သွားတယ်ဟုတ်လားအဲ့တော့ G flat major scale မှာ flat ဘယ်နှခုရတယ်ကြည့်လိုက် flats ဘယ်နှခုရလဲ G flat major scale မှာ6ခုဆရာ 6ခု F sharp major scale မှာရော sharp စာဘယ်နှခုရလဲ F sharp F sharp major scale မှာရော sharp ပါဘယ်နှခု 6ခု 6ခုပဲเนาะ 6ခု 6 sharp key က F sharp အမှုမှာ6 flat key က G flat key ဒီကောင်တစ်ခုက F sharp နဲ့ G flat က enharmonic change key တွေဖြစ်တယ်ဒါမှမသိရဟုတ်ပြီเนาะဆက်သွားမယ် play this case and in point of sound we find it to coincide with the scale of F sharp major ဒီ scale ဒီကြည့်တဲ့အခါမှာအတန်ပိုင်းမှာကျွန်တော်က F sharp major scale နဲ့သွားပြီးတော့တိုက်ဆိုင်နေတယ်ဆိုတာတွေ့လိမ့်မယ်တဲ့เนาะဟုတ်ပြီเนาะဒီ G flat major scale ဒီကြည့်ပါတဲ့အဲ့လိုဒီကြည့်တဲ့အခါမှာအတန်ပိုင်းဆိုင်ရာမှာ F sharp major scale နဲ့သွားပြီးတော့တိုက်ဆိုင်နေတယ်ဆိုတာတွေ့လိမ့်မယ်တဲ့เนาะတွေ့ပါလိမ့်မယ်တဲ့let the student write out and play the scale of C flat major C flat major scale ကိုတိစောက်ကြည့်တာဆိုတဲ့ then right beside it let him write out the scale of B major အဲ့ညာဘက်ဘေးနားမှာကပ်ရလေးမှာပဲကျွန်တော်က B major scale ကိုကပ်ပြီးတော့တိစောက်ခိုင်းတာတယ် these will also be found to coincide in point of sound သူတို့ဟာလည်းပဲအတန်ပိုင်းဆိုင်ရာမှာသွားပြီးတော့တိုက်ဆိုင်နေဆိုတာတွေ့ရှိရပါတယ်တဲ့เนาะC flat နဲ့ key နဲ့ B key ကလည်းအတန်ပိုင်းဆိုင်ရာမှာခုနကတိုက်ဆိုင်နေဆိုတော့ကျွန်တော်ကအဲ့ key နှစ်ခုကလည်း enharmonic change ပေါ့ဟုတ်ပြီเนาะအခုရေးကြည့်လိုက် right here the scale of C flat major scale ကြီး C လို့ပဲတော့ထားပြီး C D E F G A B C ချစ်လို့အရင်ဆုံးချရေးအဲ့ဒါအချစ်လို့နောက်မှထည့်ပေးနောက်ပြီး flat ကိုတင်ပြီးတဲ့ခါကျမှ whole set half set ကိုထည့်ပေးရမယ်ဒါ B major scale လည်းအဲ့တိုင်းပဲထုံးနည်း၎င်းပဲ B လို့ပဲတော့ထားပြီး B C D E F G A B ချစ်လို့ချရေးပြီးတဲ့ခါကျမှ tetrachord တွေစစ်တဲ့ခါလိုအပ်သလို sharp တွေ flat တွေထည့်ပေးရကျွန်တော်ကဒါကိုကျွန်တော်ကဟိုလင်းဖြစ်လိုက်ရင်စာကဲပုံစံမျိုးဖြစ်သွားလို့เนาะဟိုဒါနာယီလက်တံလေးလိုပဲကျွန်တော်ကဒီမှာဒီကောင်ပိုင်းလိုက်เนาะဒီကောင်ပိုင်းလိုက်ဒီမှာရှိမယ်ဒါ key C ဆိုရင် C ကနေစမယ်ဆိုရင်G ကိုလောက်ခိုင်းတဲ့အချိန်မှာ G ဒီမှာကြာ D ဖြစ်သွားမယ်ဒီမှာ A ဖြစ်သွားမယ်ဒီမှာကြာ E ဖြစ်သွားမယ်ဒီမှာကြာ B ဖြစ်သွားမယ် B ရဲ့ဗါလဲ enharmonic ကဗါလဲ C flat ဒီမှာ C flat ကနောက်ပြီးတော့ B ပြီးတော့ကတော့ဆရာက F sharp သွားမယ်ဒီမှာ F sharp key F sharp ရဲ့ enharmonic ကဗါလဲ G flat ဟုတ်ပြီ G flat ပြီးတော့ကျွန်တော်ကဒါ C sharp သွားမယ် C sharp ရဲ့ enharmonic ကပါလဲ D flat G flat ဒါဒီရောက်သွားဒါ sharp key ကဒီမှာflat key ကဒီမှာပြန်သွားဆုံးပါတော့ flat key က7 flat 6 flats နောက်ပြီးတော့5 flats နောက်ပြီးတော့4 flats ကဘာဖြစ်သွားမလဲဒီနောက်4 flats ကဘာဖြစ်သွားမလဲ A flat key B flat ကဘာဖြစ်သွားမလဲ E flat E flat 2 flats ကဘာဖြစ်သွားမလဲ B flat flat key နော် off flat ကဘာဖြစ်သွားမလဲ G flat key F sharp စကတော့ F one flat key နော် one flat key ကျွန်တော်ဒီမှာကျတော့ဒါ sharp တစ်ခုပါမယ်ဒီကောင် sharp တစ်ခုပါမယ် one sharp key နော်ဒီမှာဒါ2ဒီကောင်2 sharp ပါမယ်ဟုတ်လား ဒီကြ2 sharp key ပါမယ်ဒီမှာကျတော့3 sharp ပါမယ်စသဖြင့်ပေါ့နော်3 sharp ဆောင်းပါမယ်ဒီမှာ4 sharp ပါမယ်ကျွန်တော်ဒါကို circle of scale ဆိုခေါ်တာပေါ့နော်ဒီမှာကျတော့5 sharp ပါမယ်6 sharps ဒီ5 sharps ဆိုတာ7 flats နဲ့သွားပြီးတော့တူပါတယ်
နောက်ကြ C မှာဆက်6 flat ဖြစ်သွားတယ်နောက်ကြတော့ကျွန်တော်က5 flats ဖြစ်သွားတယ်အဲဒါမျိုးပေါ့နော်နောက်ကျွန်တော်က circle of scales ကိုခေါ်တယ်နောက်ကြတော့ဒါကြ7 sharp 7 sharp ဖြစ်သွားတယ်အော်ဒီမှာ5 flats ဖြစ်သွား4 flats ဖြစ်သွားတယ်နောက်ကြ3 flats 맞아, 2 flats. 맞아, 1 flats. 1 flat 다음 주로 circle of scale 거래. 다음 주로 circle of scale 거래. 너? 다 1 sharp. 1 sharp 2 sharp 다음에 2 sharp 원하면 나 3 sharp 원하면 4 sharp 다음 돌아. 아시네. 다음 주로 circle of scale 이 chord progression이 되는 가져로 다 circle of fifth 거래. circle of fifth 자 누가 circle of fifth chord C 안에 G 다음에 G 안에 D 다음에 다 circle of fifth. 너? circle of fifth 아무것도 디베 도안에 circle of fifth 다 clockwise 뭐 너? 나이 letter는 거 하면서 다 anti clockwise ဆိုရင်ကျွန်တော်က circle of fifth ပဲဒါပေမဲ့တချို့ကဒါကို circle of fourth ဆိုပြီးတော့တမျိုးပြောတာမျိုးလည်းရှိတယ်တချို့နေရာတွေကဒါပေမဲ့ back circle ဘယ်လိုပဲသွားတာ circle of fifth ပဲနော် C to F သွားတယ်ဒါ circle of fifth F to B flat သွားတယ် circle of fifth ဒါ chord အသွားလာတွေတင်တဲ့ခါကျတော့ဒါ circle of fifth ဒီ circle ပေါ့နော်ဒီပုံစံကိုကြည့်ပြီးတော့ကျွန်တော်ကဟိုဒီ chord တွေကိုသွားလာနော် circle of fifth ပုံစံနဲ့ကျွန်တော်ကတချင်းဘုတ်ဆက်လို့ရတယ် C G D A နော်ဒါမှအကုန်လုံးတော့မသုံးကြမလို့ပေါ့နော်ကိုလိုအပ်တဲ့စက္ကတွေလောက်ပဲသုံးပြီးတော့3 5ကွာပဲသုံးပြီးတော့ကျွန်တော်က C ကိုပြန်ဝင်ကြည့်ရင်ကျွန်တော်ကဒီ G ကနေပြန်ခံပြီးမှ C ကိုပြန်ဝင်ရတယ်နော်အဲ့ဒီဘောမျိုးလောလောဆယ်တော့ဒါ circle of scale ပေါ့နော်ဒါတော့ကျွန်တော်ဖြတ်လိုက်ပြီနော် scale တွေချရေးလိုက်တော့နော်နေရာပေးထားတယ် all major scales as indicated ပေါ်ပြထားတဲ့အတိုင်း major scale အားလုံးပါတဲ့ it will be observed an additional sharp is needed in each scale as one advances until 7 sharps are employed and that going on from the scale of C flat 1 flat less is needed in each scale သူကဘာလို့တွေ့ရမလဲဆိုရင် scale တစ်ခုတိုးလာတဲ့အခါမှာ sharp တစ်ခုလိုလာတယ်ဆို7 sharp အထိပေါ့နော်7 sharp တိုင်အောင်ကျွန်တော်က scale တစ်ခုဝင်ဖြစ်လာတဲ့အခါမှာ sharp တစ်ခုကတိုးလာတယ်ဆိုတာတွေ့လိမ့်မယ်တဲ့ထိုနည်း၎င်းပဲ flat တွေရတယ်7 flat ကနေမှကျွန်တော်ကတဖြည်းဖြည်း flat တစ်ခုချင်းစီရောက်သွားတာကိုတွေ့လိမ့်မယ်တဲ့ခုန circle of scale ကိုကြည့်မယ်ဆိုရင်ပို့ပြီးတော့ထင်ရှားလိမ့်မယ်နော်ပို့ပြီးတော့သဘောပေါက်သွားလိမ့်မယ်ပြီးပြီဆိုရင်ကျွန်တော်ဆက်သွားအောင်အပိုင်းပို့ပြီးတော့ပြောစရာကောင်းလာမယ်နော်ဒါ theory သင်ရတာနည်းနည်းဟိုရင်းပေါ့စိတ်ဝင်စားတဲ့လူဆိုရင်တော့ပြောဖို့ကောင်းပါလေပြီးပြီဆိုရင်ပြောဒါတမင်ဒါ notes ရဲ့အလေးချိန်နဲ့ဖြစ်အောင်လို့ကျွန်တော်ကရေးခိုင်းတာနောက် sharp တွေ flat တွေရေးတဲ့ခါမှာလည်းကျွန်တော်ကဟိုအရင်ရေးလို့မရအောင်နော်အဲ့ဒါလေးလည်းပြောပြမယ်ဒါကျွန်တော်ပြောချင်လို့ပါဘာမှမဟုတ်ဘူးဒီနေရာမှာကျွန်တော်တို့ကဒီ sharp တွေကိုရေးတဲ့အခါမှာဒီမှာတစ်ချက်ကြည့်လိုက်နော်sharp တွေကိုရေးတဲ့အခါမှာကျွန်တော်ကဒီ F ဆိုရင်ဒီ sharp ပါဒီ F ဒီဖြတ်ထားတဲ့မြင်းอ่ะဒီ F ဆိုတဲ့ line ကိုငုံထားရမယ် F ဆိုတဲ့ line ကိုဒါမှကာထားအရင်ကာလိုက်ပြီးမှကျွန်တော်ကအပေါ်ကမြင်းကိုဒါမှဆွဲကြတာနော် sharp ပိုင်းပြီးတော့ဆိုပြီးတော့ကျွန်တော်ကဒါမှသွားပြီးတော့ sharp တွေကိုကျွန်တော်အပေါ်မှာသွားရေးလို့မရဘူးနော် sharp တွေကိုဒါမှအပေါ်မှာသွားပြီးတော့ရေးလို့မရဘူးနော်ဖြစ်သလိုရေးလို့မရဘူးအဲ့တော့ဒီကောင်ကျွန်တော်ကဘာကိုရေးမှာလဲ F sharp ကိုရေးမှာဆိုတော့ဒီ F line ကိုကျွန်တော်ကဒီတောက်ပြတ်ပြန်အရင်လုံးငုံလိုက်ငုံလိုက်ပြီးမှကျွန်တော်ကတောက်ပြတ်ပြန်ကိုတော့မဆွဲလိုက်ဂျားရ sharp ကိုရေးမယ်ဆိုတော့ဒီမှာဂျားရ sharp ကို A sharp C sharp ကိုရေးမယ်ဆိုရင်ဒီ C sharp ဒီ space အကွက်လေးကိုကျွန်တော်ကဒီ line ဖြတ်
ဖြတ်တဲ့ line ကအရင်ဆုံးကိုစားပြုရဲဆိုတာဒီ line ကို space ကိုကိုစားပြုရဲဆိုတာဒီ down ဖြတ် line ကအရင်ဆုံးဒီမှာဆွဲပြီးတဲ့ခါကျမှကျွန်တော်ကဒီမှာဒီ down line မင်းကိုတော့မဆွဲချနော်ကျွန်တော်ကဒီမှာဗါလဲဖြစ်တယ်လို့ကျွန်တော်ကဒီအပေါ်မှာသွားပြောတာမဟုတ်တင်လိုက်တာမဟုတ်ဘူးရှက်ပြီးတော့နော်ဒါမှမဟုတ်သွားတင်လို့မရအောင်သူရှေ့မှာသက်ဆိုင်ရာ line ပေါ်မှာသက်ဆိုင်ရာ line ကြားထဲမှာဒါမို့ဝင်အောင်ကျွန်တော်ကရေးပြရတက်အောင်ရေးပြရဟုတ်ပြီနော် flat တွေလည်းထုံနည်းလည်းကောင်းပဲ flat တွေရေးတဲ့ကနော်နောက်မှလာလိမ့်မယ် flat တွေရေးတာဒီပုံစံနဲ့ထွက်လိမ့်မယ်နော်ခဏတော့ရေးဒီပုံစံတိုင်းထွက်ရမယ်နော် B ပြီးတော့ကျွန်တော်ပါလာမယ် B ပြီးတော့ F ရှက်လာမယ်နော်သူကတော့ဟိုလေးမော့ဟိုဗာလဲဒီ enhancement change ကိုရေးခိုင်းတဲ့ခါကျတော့ဒီသူရေးခိုင်းတာ C ရဲ့သူက B ကတော့သူကခရဲမှာသူကတည်ခိုင်းတာလားတည်ပြီးတော့ရေးတာသူက B ကိုခရဲမှာတည်ထားရဆိုတော့သူရေးပြောတဲ့အတိုင်းဆိုရင်ကျွန်တော်ဒီပုံစံဖြစ်သွားမယ်နော်ဒီမြင်းတိုးလေးနဲ့အသုံးပြုပြီးတော့ရေးရဟုတ်လားB ပြီးတော့သူကဗာလဲဆိုရင်B နဲ့ enhancement change scale တစ်ခုကိုဟိုလေးဖြစ်အောင်လို့ B နဲ့ C flat နဲ့ကိုသူကရှင်းရဲ့ရေးခိုင်းလိုက်တာC flat ကိုသူကလည်းအပေါ်မှာရေးခိုင်းတယ်ဒီမှာနော်C flat အကုန်လုံး sorry ဒါ C flat key အဲ့တော့ကျွန်တော်ကဒီ B key နဲ့ဒီ C flat key က enhancement change နောက်ပြီးတော့သူကပါလဲ F sharp key ကိုရေးခိုင်းထားတယ်F sharp key ကကြာတော့ तू ကဒီမှာ तू ကဒီမှာလောက်ရမှာဆိုတော့ဒီ range ဒီမှာရှိတယ် F sharp key က F sharp key ပြီးတော့ तू ကတော့ပါလာမလဲဆိုရင် G flat key ကို तू ကဒီမှာတည်ခိုင်းထားတယ် G flat ကို sorry G flat key ကဒီမှာတည်ခိုင်းထားတယ် G flat နော် G flat ကျွန်တော်ကG flat D flat sorry EATG FBEATG G flat no serious software ဆိုတော့ကျွန်တော်ကဒီမှာအမှန်တော့ဒီမှာဒီကျွန်တော်တို့ဒါ scale အနေနဲ့ရေးမယ်ဆိုတော့ဒီမှာ natural sign ပြကြမလို့နော် natural sign ကိုကျွန်တော်ကပြကြမလို့ဒါပေမဲ့ तू ကဒါ scale ရဲ့ software ဆိုတော့ तू ကရှေ့မှာဒီ FA ကိုဟို flat တွေဖြစ်လာမှာဆိုတော့ဒါရှေ့မှာတော့ကျွန်တော်ကဒီ तू ကတရှင်းတစ်ပုတ်လုံးလို့ तू ကယူဆပြီးတော့ရေးနေတဲ့ခါကျတော့ရှေ့မှာဒီ FA ကိုကျွန်တော်က sharp တွေလောက်လာတဲ့ခါကျတော့ဒီမှာ तू က UF ကို तू ကပြန်ပြီးတော့ဒီ sharp တွေပြန်ပြီးတော့ခြေနေရအမှန်တော့သူ့ event ရေးမယ်ဆိုရင်ဒီကောင်ရေးစရာမလို G flat ပြီးတော့သူ့ရဲ့ကရဲ့ဘေးနားမှာG flat နဲ့ F sharp နဲ့ G flat ကဒါ identical ဖြစ်တယ်ဒါတော့သူက enamel နဲ့နောက်ပြီးတော့ C sharp key ဆိုတော့ကျွန်တော်က C sharp ပြောအကုန်လုံးက sharp တွေပဲဒါမှမဖြစ်နိုင်မယ်နော် C sharp key C sharp နဲ့ D flat ကတော့ဟိုနင်းပေါ့ enamel ဆိုတော့ကျွန်တော်ကနောက်လာမှာ D flat ကကျွန်တော်က D flat ကိုတော့ဒီကနေစဒီဒါလေး natural sign ကိုပြန်ပြီးအောင်ဖြစ်ပြအောင်ဖြုတ်ပြအောင်C sharp နဲ့ D flat က enamel chain ဖြစ်တယ်နောက်ပြီးတော့ဘာ key လဲသူကA flat key D flat ပြော A flat key ဒီပုံစံနဲ့ထွက်ရမယ် A flat ပြီးတော့
A flat B flat C D flat E flat F G A flat ဒီကောင်ပြန်ဖြုတ်မယ်ဒီပုံစံတိုင်းဖြစ်ရမယ်เนาะဒီပုံစံတိုင်းဖြစ်ရမယ် A flat ပြီးတော့ E flat E flat F G A flat B flat ပြီးတော့ F တစ်ခုပဲကျန်တော့တယ် F F G A B flat F ဒါဆိုပြီးသွားပြီเนาะအဲ့ပုံစံတိုင်းဖြစ်ရမှာကျွန်တော်တို့ကဒီပုံစံတိုင်းဖြစ်ရမယ်เนาะ အားလုံးတော့ ကျွန်တော်စာဆက်သွားမယ်ကျွန်တော် ဆရာကျွန်တော်ဖြတ်ပြီးတော့မေးစရာလေးရှိလို့ဆရာ မေးပါ ကျွန်တော် notes ကနည်းနည်းသိမရင်းနီးလို့အဲ့ဒီ तू က notes ကစရေးတဲ့နေရာကနေအပေါ်ပဲတက်သွားတာเนาะဆရာ ဟောဒါတော့ scale ဆိုတော့စာရေးရနေရတယ်အပေါ်ပဲတက်သွားတာပေါ့เนาะ ဟုတ်ကဲ့ စာရေးရတယ်လေကတိတက်သလိုပဲအပေါ်ပဲတက်သွားတာเนาะဟုတ်ပြီနော် အဲ့တော့သူ့ရဲ့အကြောင်းလေးကမြင်းကြားနဲ့မြင်းပေါ်နဲ့အဲ့လိုတက်လက်စီသွားတာပေါ့ ဟုတ်တယ်ဟုတ်ပါတယ် ဟုတ်ကဲ့ဆရာဟုတ်ကဲ့ စာဆက်သွားမယ်နော်စာဆက်သွားမယ် let the student now gather the shapes of flats used in constructing each scale and place them in a group immediately after the clef sign thus အခုအကြောင်းသားတွေကဘာလဲဆိုရင်ဒီ scale တီးတီးမှာဒီ scale တီးတီးတိဆောက်တဲ့အခါမှာအသုံးပြုခဲ့တဲ့ shape တွေ flat တွေကိုအုပ်စုဖွဲ့ပြီးတော့ဒီ clef sign လေးရဲ့ဘေးနားမှာကပ်ရဲ့လေးမှာကျွန်တော်ကနေရာချပေးရမယ်တဲ့ယခုလိုနေရာချပေးရမယ်တဲ့เนาะမှာ C ဆိုရင်တော့ကျွန်တော်က sharp flat မပါဘူးဒါဆိုရင်ဒါ C meter scale ပေါ့เนาะဒါဘာမှမလို့ဘူး G 1 sharp ဆိုရင် kg မှာ1 sharp sharp လေးကိုဒီမှာ F line ပေါ်မှာရေးထားတယ်တွေ့လားเนาะအဲ့တိုင်းသွားရမယ်เนาะကျွန်တော်က sharp တစ်ခုပါပြီးတော့ဆိုပြီးတော့ကျွန်တော်ကရင်းပေါ့เนาะကြိုက်တဲ့နေရာမှာကျွန်တော်က sharp တွေကိုတတ်လို့မရဘူးဟုတ်ပြီเนาะဒီမှာ F line ပေါ်ဒါ sharp လေးတင်ထားတာ F ဒီ horizontal မြင်လေးကတပြင်းကြီးမြင်တာရေးပြင်းတပြင်းကြီးမြင်လေးကကျွန်တော်ကဒီ F line လေးကိုဝုံထားတယ်နှစ်ကြောင်းက F line လေးကိုရန်ထားတယ်เนาะအဲ့လိုမျိုးလေးရန်ထားမှရမှာ sharp တစ်ခုတည်းပြန်ပြီးဆို sharp ပြောတာမျိုးအပေါ်ဒီမှာသွားတက်လို့မရအောင်ဒီထဲလေးမှာတော့သွားတက်လို့မရအောင်เนาะရောက်တဲ့ရာမှာသွားတက်လို့မရဘူးသူ့နေရာနဲ့သူတက်ရမယ်ဒီမှာဆိုရင် sharp တစ်ခုပါတယ် F sharp C sharp ဒါမှတက်ရမယ် A မှာဆိုရင်ဒီကိုတက်တဲ့အခါ F sharp တစ်ခုပါတဲ့အခါရေးတဲ့အခါရှေ့က F sharp ကိုအရင်ဆုံးရေးရတယ် sharp တစ်ခုပါရင်ပြီးရောဆိုပြီးတော့ C sharp ကိုအရင်ရေးပြီးတော့ F sharp ကိုဒီနားမှာရေးလို့မရအောင်เนาะစဝင်တဲ့ F sharp ကဆရာကြီးပဲ F sharp ကိုအရင်ဆုံးဒီကောင် C နေရာကြားတဲ့အတွက်သူ့ကိုအရင်ဆုံးရေးရ F sharp C sharp key အရေးတဲ့ခါလေ3 sharp key ဆိုတော့ F sharp ကိုအရင်ရေးမယ်เนาะ C sharp G sharp เนาะ E မှာဆိုရင်4 sharp key ဆိုရင် F sharp အရင်ရေးမယ် F sharp C sharp G sharp D sharp စသည်ပဲပေါ့
အမှုတော့flat ကြီးတဲ့ခါလဲ Tony ၎င်းမယ်နော် one flat ကြီးကဒါ F flat F လေနော် one flat ကြီးက B flat B line လေးပေါ်မှာ flat တင်ထားတယ်B ဆိုတော့ဒီအကွင်းလေးကဒီ B ဆိုတဲ့ line ကိုကိုစားပြုနေရ B ဆိုတဲ့ line ပေါ်မှာရေးထားရှောက်ပြီးတော့ရေးလို့မရအောင်B flat ပြီးတော့F ပြီးတော့ F က1 flat ပါတယ် B flat ကြီးကတော့2 flat ပါတယ် B flat ကိုအရင်ရေးရတယ်ရေးပြီးတဲ့ခါကျတော့ E flat ကိုရေးရတယ်ဒါမျိုးနော်ဒါလည်းထုံနေ၎င်းပဲဆက်ပါမယ် each of these is known as a signature of its respective scale ၎င်းတို့အသီးသီးရာ scale အသီးသီးရဲ့signature တွေလို့ခေါ်တယ်တဲ့နော် signature လို့သိရမယ် In writing signatures it is customary to place the sharps or flats in the order of their entrance into the scales ဆရာကပြောလို့ပဲဒီ signature ကိုရေးတဲ့အခါမှာထုံးစံအားဖြင့်ဒီ sharp တွေ flat တွေကိုသူတို့ရဲ့ဒီ scale နဲ့ဝင်လာတဲ့ကြီးစိန်ငယ်လိုက်အတိုင်းငါတို့ကရေးပေးရမှာဆရာကပြောလို့နော် scale နဲ့ဝင်လာတဲ့သူတို့ရဲ့အစီအစဉ်တိုင်းကြီးစိန်ငယ်လိုက်အတိုင်းစီနီယာတိုင်းငါတို့ကရေးပေးရမှာအရင်ရေးလို့မရအောင်နော် the scales with their signatures and the numbers and names of sharps or flats in each must now be memorized by the student. Scale ထဲမှာရှိတဲ့ signature တွေနဲ့သူတို့ရဲ့ signature အရေးအတွက်တွေရဲ့အမည်တွေရဲ့ဒီ sharp flat တွေရဲ့အမည်တွေရဲ့ signature အမည်ဒီ sharp flat တွေရဲ့ဒီအရေးအတွက်တွေရဲ့သူတို့ရဲ့အမည်တွေအားလုံးကိုတဲ့ကျောင်းသားတွေကယခုဒါမှတ်သားရတော့မယ်တဲ့ဒါအလွတ်ကျရတော့မယ်ဟောပါလားဥပမာဆိုတော့ဆရာခီးအီးမှာမင်းတို့မေးမယ် sharp ဘယ်နှခုပါလဲလို့မေးရင် sharp အရေးအတွက်ကိုအရင်ဖြေရမယ်ဘယ်နှခုလဲခီးအီးမှာ၄ခုဟုတ်ပြီဒီတော့ဖြေမှာဘာ sharp တွေလဲလို့မေးရင် ဟုတ်ပြီလားအဲ့သဘောပြောတာဥမာတနည်းအားဖြင့်ဒါဒီဘက်ကလည်းလှည့်မိမယ်5 flat ski ပါကီးကဘာကီးလဲ5 flat ski ကဘာကီးလဲအဲ့လိုမေးမယ်ဒီ flat key အဲ့ flat တွေကဘာကီးလဲဘာလဲ B flat E flat A flat G flat G flat အလုပ်ဖြေရမှာနော်အခုတော့နည်းနည်းလှမ်းကြည့်လို့ရသေးတယ်နောက်ပိုင်းကျအလုပ်ဖြေရမှာပေါ့မေခွန်းလေးတွေဖြေပြီးတော့ငါ့ကိုပို့ပေးပါwhat must be borne in mind in constructing major scale ကိုတိစောက်တဲ့အခါမှာဒီအချက်တွေကိုသတိရနေရမယ်တဲ့မှတ်သားထားရမယ်တဲ့အဲ့ဒါဘာလဲဆိုရင်ဒါထိတ်ဆုံးက chapter 4ထိတ်ဆုံးကစာကြောင်းပဲရေးလိုက်ရုံပဲ in constructing the major scale be careful of 2 points do not write 2 notes of the same degree in succession for instance A and A sharp now do not skip a letter for instance A sharp do နော်အဲ့လိုရေးပြရအောင်နံပါတ်2ကကျတော့ what is the best manner of procedure အကောင်းဆုံးလုပ်ဖို့လုပ်နည်းအစစ်အစစ်ရပါတယ်တဲ့အဲ့ဒါဆိုရင်တော့ခုနပြောလို့ always write out the notes first make it an outline of the scale then fill in the sharps or flats ဘာပါလားဟုတ်စီမတ်3ရပါလဲဆိုရင် what is an enharmonic change enharmonic change ဆိုတာဘာလဲဆိုရင်စာပေ73ရဲ့ခလယ်ပိုင်းမှာenharmonic change is a change of notation change of writing without any change အဲ့မဖြစ်ပြရမယ်ဟုတ်ပြီနော်နံပါတ်4ကကြာ describe the circle of scale ဆိုတာဒီ circle of scale ကိုအသေးဖော်ပြပါဆိုတာဘင်းတို့ခုနရှေ့မှာရေးခဲ့တဲ့ဒါတွေပဲသူကပြန်ရေးခိုင်းတာဒါကိုပဲဖော်ပြခိုင်းတာ C ဒီ season တိုင်း CG နောက် D A E B အဲ့ဒါ circle of scales ပဲနောက် number 5ကကြာတော့ what is meant by the signature ဆိုတာဘာလဲတဲ့အဲ့ဒါကြာတော့ကိုနီကွာနဲ့ပြရမယ်one or sharp တစ်ခုတော့၎င်းသုံးလဲအုပ်စု sharp flat တစ်ခုတော့၎င်းသုံးလဲအုပ်စုလိုက်တော့၎င်း treble clef fader မှာအုပ်စုဖွဲ့ပြီးချထားတဲ့တော့တစ်ခုသုံးဖို့အုပ်စုဖြစ်နေတဲ့ sharp flat တွေကိုငါတို့ signature လို့ခေါ်တာဟုတ်လားone or a group of sharp or flats နော်
sharp or flat placed immediately after the clef sign are called signatures ဆရာပြောတော့ဗောလားနော်တစ်ခုသုံးဖို့အုပ်စုလိုက်ဖြစ်နေတဲ့ sharp flat တွေဟာဒီ clef sign လေးရဲ့ဘေးနားကပ်ရဲ့လေးမှာချထားတဲ့ဒီဥစ္စာဒီတစ်ခုသုံးဖို့အုပ်စုလိုက်ဖြစ်နေတဲ့ sharp flat တွေကို signatures လို့ခေါ်ပါတယ်တဲ့ဟုတ်ပါလား First ကြတော့ how many sharps in C sharp major C sharp major မှာ sharp ဘယ်နှခုပါလဲတဲ့ဒါ 7 sharps အဲ့အတူဆုံးဖြေလိုက်ရုံပဲ A မှာဘယ်နှခုပါလဲ3 sharps B မှာဘယ်နှခုတော့5 sharps F sharp မှာဘယ်နှခုပါလဲအဲ့ဒါဖြေပါနံပါတ်7ကြတော့ how many flats in C flat major ထိုနည်း၎င်းပဲအပေါ်တိုင်းပဲဖြေပြရမယ်တော့စာအနေနဲ့ပဲဖြေပြရမယ်နံပါတ်8ကြတော့ write out the signature of all scales having flats from one flat onward ဒါကြီးပြန်ပြောသူကဒီခိုင်းထားတာနံပါတ်အဲ့ဒါအဲ့အတွက်နံပါတ်8အတွက်နေရာအောက်မှာပေးထားတယ်နော်နံပါတ်8အတွက်နေရာအောက်မှာပေးထားတယ် write out the signatures of all scales having flats from one flat onward သူကပြောတာ flat ပါတဲ့ဒီ scale တွေအကုန်လုံး one flat ကနေစပြီးတော့အထက် scale တွေအကုန်လုံးရေးချပေးပါတဲ့ signature တွေနော် flat ပါတဲ့ scale တွေ one flat ကနေအထက် flat ပါတဲ့ scale တွေအကုန်လုံးရဲ့ signature တွေကိုရေးပေးပါတယ်အောက်မှာနေရာပေးထားတယ် F B flat က E flat ကတွေ့လားနေရာပေးထားတယ်နံပါတ်9ကြတော့ write out the signatures of all scales having sharps နော် from one sharp onward sharp ပါတဲ့ one sharp ကနေအထက် sharp ပါတဲ့ scale တွေအားလုံးရဲ့ signatures တွေကိုရေးပေးပါတယ်အဲ့ဒါလည်းနေရာပေးထားတယ်အောက်မှာ G ရဲ့ D ရဲ့ A ရဲ့ E ရဲ့ B ရဲ့ F sharp ရဲ့ C sharp ပဲအဲ့တော့ဒီစာအုပ်ထဲမှာပဲခဲရနဲ့လုပ်ပြီးတော့အဲ့ဥစ္စာကိုငါတို့ကဒီစာအုပ်ထဲမှာပဲခဲရနဲ့လုပ်ပြီးတော့အဲ့ဒါကိုဓာတ်ပုံရိုက်ပြီးတော့ငါ့ကိုပို့လိုက်လေရတယ် line တွေဆွဲကြမလို့တော့ဟုတ်ပြီနော်ကိုယ့်ကို line တွေဆွဲကြမလို့တော့ကိုယ့်ကိုပြေးအချိန်လဲအားနေလို့ပြေးနေလို့အချိန်လဲပုံနေလို့ line ဆွဲပြီးတော့ line တွေပါကိုယ့်ကိုချက်စနနာဆွဲပြီးတော့ကိုယ်တိုင်ဆွဲပြီးတော့လုပ်မယ်ဆိုရင်လည်းလုပ်လေရတယ်နော်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဒီနေ့ theory အဆင်ပြေကြလားမသိဘူးစောင်းနားလိုက်ပြေးပါဆရာဟုတ် ပြန်တွေ့မယ်နော်လေးချင်းကနေလဲဆက်ပြေးပါဆရာကျေးဇူးပါဆရာ အေးပါ ဟုတ်ဆရာကျေးဇူးပါကျေးဇူးပါဆရာ ဟုတ်ပါပြီ ဟုတ်ဆရာ Okay ထွက်လိုက်ကြနော်ပြီးရင်ထွက်လိုက်ကြဆရာတို့နောက် ဟုတ်ကဲ့ပါဟုတ်ကဲ့ နောက်မထွက်သေးတော့နောက်တစ်တန်းရှိပြီလို့7 နာရီတစ်တန်းရှိ ကျေးဇူးပါ